ဆိုခုနခုနှစ်နာရီကြာတဲ့သတင်းစာရှင်းလင်းပွဲအဲ့ဒီမှာဘူနဂါကူဒုတိယအောင်ဆန်းဖြစ်တော့ပြည်သူတွေကတမုတ်ပြီးတော့အကုန်လုံးကဝိုင်းချစ်ကြတယ်အဲ့တော့နိုင်ငံရေးဂုံသိက္ခာနော်ဘူနဂါအများကြီးရပါတယ်ပြည်သူတွေရဲ့ယုံကြည်မှုဘူနဂါအများကြီးရပါတယ်ဒါပေမဲ့အဲ့ဒီပွဲမှာပဲဘူနဂါပေးဆက်လိုက်ရတာတခုရှိတယ်အဲ့ဒါကNUG MOD ပလေးလုံးနဲ့ညီပိညီပိတည်းရဲ့ညိုးမှန်ဖွဲ့ရန်ညိုးဖွဲ့ချက်ပဲအဲ့မှာသူပေးဆက်လိုက်ရတယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရေးတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအောင်ဇေယျစစ်ကြောင်းဟာတက်မဟာ9 KNLPC နဲ့ BGF KNE နယ်မြေကတစ်ဆင့်သင်္ကန်းညီတော်နဲ့မြောက်ဝတီကိုရောက်နိုင်ပါတယ်တဲ့ကျေးဇူးများကြီးတင်ပါတယ်ဆရာလာပြီးတော့အလို့ပြောပြတဲ့အတွက်နော်အားလည်းဟုတ်တာပဲအဲ့တော့ခုနကအဲ့ဒီ KNLE Peace Council ပေါ့နော်အဲ့ဒါနဲ့ BGF KNE ကမင်းတို့ကမျိုးသားတွေပေါ့ကူသစ္စာဖောက်တယ်နော်ဖြစ်တယ်မူဖြစ်တယ်မူစကိုင်းမှာလွမြောက်နေမျိုးဖြစ်ဖို့ဆိုရင်ပါလေးလုံးကိုဖယ်မရမှာလေးချောင်းနဲ့တိုက်ကြတာဟုတ်တယ်သူတို့ကလေးချောင်းကိုတော့တော်တော်သုံးလာတယ်အခု drone တွေပါသုံးလာကြတယ်နော်ဆိုတော့ဗျာမြေပြင်မှာတကယ်ကိုစစ်တိုက်နေတဲ့ပုံကိုတွေကစစ်တကယ်တိုက်ရပြီဆိုလို့ရှိရင်တော့အခြေအနေမှန်ဒီလက်တွေရစ်ဆန်ရတာပေါ့နော်တစ်ချိန်လုံးကျွန်တော်တို့ NUG ဘက်ကအမြဲတမ်းကာကွယ်ပေးခဲ့တဲ့ဦးဇွဲလိုပုဂ္ဂိုလ်တော်မှာနောက်ဆုံး NUG ရဲ့အကြောင်းကိုနားလည်သဘောပေါက်ပြီးတော့ဖွင့်ပြီးတော့ပွပွလင်းလင်းဝေဖန်ထောက်ပြလာတဲ့ဟာဖြစ်လာတာပေါ့နော်ဒါသည်ကျွန်တော်တို့က NUG ကိုရန်သူအဖြစ်သတ်မှတ်လို့ပြောတာမဟုတ်ဘူးရန်သူမဟုတ်ဘူးကျွန်တော်တို့ရဲ့ရန်သူလည်းမဟုတ်ဘူးဒါပေမဲ့စစ်ဗျတော်လည်းရေးဗျအသက်တည်နေဘဝတွေနဲ့ရင်းထားတဲ့အခါကျတော့အရှိအတိုင်းကိုတော့ပွပွလင်းလင်းပြောဖို့ပြောမှရမှာအဲ့တော့အမိုဒီကဘယ်မှာယုံဆက်လဲအန်ယူကဘယ်မှာယုံဆိုင်လဲဆိုတဲ့အဆင့်အထိတော့ပလန်တွေကိုဘာမှကိုအကြောင်းမပြောင်းဘူးဆိုတဲ့ဟာတွေကိုပုတ်ပွင့်လင်းလင်းပြောလာရတယ်ဆိုတော့ကုဇဲလူတယောက်ကဘလို့မှကိုမထွေးနိုင်မအာနိုင်တော့လို့ပြောလာတယ်လို့ပဲကျွန်တော်အနေနဲ့သဘောပေါက်တယ်အဲ့ဒီအနေထားမျိုးကိုကျွန်တော်တို့ကမြင်အောင်ကြည့်ရမယ်နော်ကြည့်ရမယ်နော်ကြည့်ရမယ်အဲ့တော့အခုမြဝတီကနေပြီးတော့ကျွန်တော်ရခိုင်ဘက်ကိုနည်းနည်းလေးပတ်လာခဲ့တယ်ရခိုင်ကတော့လွမြောက်တော့မှာရခိုင်ကလွမြောက်တော့မှာရခိုင်လွမြောက်တော့မှာရခိုင်လွမြောက်တော့မှာနော်အခုဆိုလို့ရှိရင်ရခိုင်ရဲ့နေရာဒေသအားလုံးနှီးပါးကိုရခိုင်တက်တော်ကတော်တော်လေးကိုသိမ်းထားတယ်ရခိုင်ဘက်မှာတတော်ကိုစူးမှုထားပြီနော်ကျွန်တော်ရခိုင်တွေတကယ်ကိုအားရစရာကောင်းနေဗျာနော်လုံးဝကိုခေါင်းဆောင်တွေကလည်းကောင်းနော်တစုတစည်းတည်းနဲ့ရန်သူတွေရန်သူတွေရေးလဲလဲကိုရောစာဖြစ်လိုက်ငစာဖြစ်လိုက်နော်ရေးလဲလဲတကယ်ကိုအားရှိစရာဗျာအားရစရာဗျာနော်တကယ်တကယ်တကယ်အဲ့တော့ဆက်လာပြီဆိုတော့ကျွန်တော်တို့အညာဗမာဘက်ကိုရောက်လာပြီเนาะအဲ့တော့အညာဒေသမှာဆိုရင်လည်းပြီးခဲ့တဲ့ရက်ပိုင်းကเนาะပြဿနာတစ်ခုကိုကျွန်တော်တို့တွေ့ရတယ်ဒီပြဿနာကလည်းတော်တော်ကြာနေပြီဖြစ်နေတာဘာလဲဆိုတော့ NUG MOD ရဲ့ပ3လုံးတွင်နဲ့ပ4လုံးလို့ပဲပြောပြရစီတော့ပ4လုံးတွင်နဲ့ဘူနဂါဥဆောင်တဲ့ဗမာအမျိုးသားတော်လည်တက်တော်လို့ခေါ်တဲ့ BNR နဲ့ပွတ်တိုက်မှုတွေကတော်တော်လေးကိုဖြစ်နေကြပြီ။ဒီကရက်နေ့ဒီကရက်ကဖြစ်ခဲ့တယ်။ကျွန်တော်တို့သတိလင်္ကာအခြေဆိုင်လူဦးတော်လည်ဆရာတော်ကိုတိုင် host လုပ်ပြီးတော့ Zoom ကိုနိုင်ပေါင်းများစွာနဲ့အဲ့ဒီကပ3လုံးကဘာလို့လဲဗျ။
ya mudah mah dah ini dah lah, video sihir, pa kapha kau zau, ane di lodo kuzle. Oh, ya kan kan cuma tu minta betul la ni biri, ya kan biri kan bela minta lumiau melukah mama ni. Jangan jadi lah, rakyat dah doga, aja zoomiru cino, no, maruru aja baga cinta yang dari gula, biar mizau wan kuni bini lelu, no, jangan rodi aja, solat solat, ku solat. Eh, ku solat ni aja buat mah selai dia cima, no, selai dia cima, bagu tu ya lesro, bidur dia aja, halang halang kue tuar. Ama bidu dega, no? Bidu dega bapa leh soro, buna gagu, ayangu, no? Ayangu cek dua bido, tau kan lagi jalan sura. Belau dia ang biola jalan soro, jude ya ang sens bido orang aku la jalan ni tak sura, no? Buna gadi ayma, life ma, cek la ne kau lontir di cek cek, senzi ane kau semu bido biola dua ni. Nak jauh tuan ni. Aduh, apa ka? Lantai ni gay juga, no, tapung sah gay, no, solat juga, ayam itu mah dah ini ni, no, alam biasa video biasa ni cime, puna kaga, tu ye, tijar eh, siyan siya, macam ni ni, jadi ni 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 si dua lah, naibang biasa juga. Korea zaman tu elu mah, ay buat mah bu naga, naik ni elu pelu ya, no awam ni mah bukan pidua tu, ti dua le, bu yang ji dua le, jadi apa ni, pakai bapa mah yang ji muda tu mah dua le, no, uzalat tu mah yang ji muda tu mah dua dulu, NGO amudio dekariya, masih ada jaraya tak bijo jawab, di kisari ya mama solusi NGO amudio Wemio acheng bi shenge ye ten dane, tapi mereka lu baby jo jatuh nama cici ya, no long. Oh jono yuju malay awai ni le ni bi ya, no awai ni malay awam yang sebab yo yuju le. Aku aga sakari ya, Facebook dia mau yuju malah, no labi do tu jalan ya, lego mi yuju malay. Ano subscribe dia lalu om dia, no. Oh kau nai jalan dengan saya ni buat hubab ya, no. Asal semua ni ni orang jimau, ado. No, anu jima panen sahre ni mereka tolong ini macam teruk habis deh. Mana ada jangan jangan apa lilung luka, apa dolong plus, another apa, apa lilung ni, no, yang shock deh, yang teruk habis deh. Oh zola tu tak kau ni deh liye, eh zola, eh nak jauh tu macam mana? Oh jono, pih pih jen miao biar ni jono, lan tua biar. No, lari kacau. Aku anjaku yau lari. No, anjaku yau lari. Anjaku yau lari kacau. Sabjo meli, no, anjaku. Ado, guna ka aku sabjo meli. Leni dia ni, yuju macam tu leni dia ni apa? Lu jawab. Cera cera. Ada ka aku ni pei dia, ni wah sen pei dia, sen kui dia ni macam apa? Kacau. Ni pei dia bapa lari ni tu, no. Pa lilung jauh biar ane leher orang apa orang inga, yuju mah pa leh ni siapa ya, no? Robot tu ni lah. Ada macam ni kalau jono yuju orang siapa, no? Ayi awam yuju ye video ye awam share sura ni siye, ayi ya lego, no? Share lu share Facebook atau lu ya, Twitter atau lu ya, Google atau lu ya, no? Orang share jawab, orang share jawab, kau mana je jawab, jono pade. Kau lu no jono kau mana macam ni dalam lepas jono papa. No, pada solo, komen ni ali jono pion ni pun, jono komen ni pada, tu tu pun YouTube mah, Facebook mah jono pada, no, atau di ni aja jono debat sah pion ni solo, ni ni pion ni siapa, ni ni ceci ni pion ni, pih pih jono ceci ni pion ni kat jono, ni ni liro di ni lo, si me, no, atau, puna gaku turukan, yang nyopu video, siapa dua lah, seni leja, pelan cah video, design mana, ok jangan jauh, tak kaya dia, dah usah lo. Alung memang lalu deh, yang jemu dia lalu deh, luaran itu petau biru kuatau bu, jual ada lalu deh tak sura tuh kuat deh, yang tu sekolah dengan baby biru bongcekai ni, na, ni bangsa lalu deh,
နီးပေါင်းစုံလုပ်တယ်နီးပေါင်းစုံလုပ်တယ်နီးပေါင်းစုံလုပ်တယ်နော်တကယ်ရေးရဆက်ဆက်ကိုအဲ့လိုမျိုးလုပ်တယ်ရညှို့ဖွဲ့ချက်ခံရတာကိုနော်အဲ့လိုလုပ်တော့ကျွန်တော်တို့တော်လိုင်းရေးရဲ့အကျိုးစီးပွားကပိုကောင်းလာဖို့ရှိလားဆိုးဖို့ရှိလားဆင်းလားနော်ဆိုးဖို့ရှိလားကောင်းဖို့ရှိလားစဉ်းစားနော်အဲ့လိုလုပ်တော့ကျွန်တော်တို့အကျိုးစီးပွားအတွက်မကောင်းဘူးတော်လိုင်းအတွက်မကောင်းဘူးမကောင်းဘူးနော်မကောင်းဘူးအရာတွေလည်းပြုံးနေပြည်သူတွေရဲ့စိတ်ဓာတ်တွေကိုလည်းထိခိုက်စေတယ်မကောင်းဘူးနော်အမမနော်ရန်သူကိုတိုက်ရမှာလीရန်သူကိုမတိုက်ဖ ೇನೆ တစ်ချိန်လုံးဘိုးနဂါပြတ်စီးရေးလိုက်လုံနေတာကအယံမာတာပေါ့အဲ့ဒါကခင်ဗျားတို့ကအဲ့လိုလုပ်တဲ့သူတွေအကုန်လုံးပြောတဲ့သူတွေအကုန်လုံးကခင်ဗျားတို့စစ်ကောင်စီကိုရောက်ဖောက်ကိုချက်ဥတိုက်နေရပဲလीမဟုတ်ဘူးလားဗျာမာရဘောမလုတ်သိမ့်ဘူးရေးတာလည်းမလုတ်သိမ့်ဘူးပြောတာလည်းမလုတ်သိမ့်ဘူးတိုက်လည်းမတိုက်ချင်ဘူးနော်ဆိုတော့အဲ့ဒီကျောင်းတော်ကရန်စနော်ရှောင်းလင်ကျောင်းတော်ကရန်စကရတဲ့အချိန်မှာဆက်ပြီးတော့ပို့ဖြစ်တယ်နော်ဝိုင်းသမားကြတာဝိုင်းသမားကြတာကျောင်းတော်ရန်စအဲ့တော့သူတို့ရဲ့ကိုဂျိုးစီးပွားတွေအတွက်ရန်သူအလိုကျကို့အချစ်ချစ်ကိုလိုက်တီးနေတာဒီအယံပါတယ်အယံမာတယ်အတွက်သူတွေအဲ့လိုလူတွေကတော်လိုင်းရေးကြီးကိုဥဆောင်ပါတယ်ဥဆောင်မှုနေရာကိုယူပါတယ်ဆိုတော့ပုံကိုယ်တွေကလောက်တာကပုံမာတယ်ကျွန်တော်ပြောတာသဘောတူလား yes လို့သဘောတူရင် yes လို့ရေးမတူရင်ဘူးလို့ရေး yes လို့ရေးကြည့်အညာပြည်သူတွေကမြေပြေမှာပလေးလုံးကိုကြောက်နေလို့ပါတဲ့အားလုံးအားကိုယုံကြည်တာကဘုန်းကားကိုပါတဲ့အဲ့ဒါတွေသိလို့ဘုန်းကားလည်းတီးခံပြီးပြည်သူအတွက်ကြက်ကြက်ခံနေတာတကယ်လေးစားစရာပါတဲ့နော်ဟောရှယ်လဲဝိုင်းလှင်နေတယ်တဲ့အဲရှယ်လိုက်လို့ရှင်နောက်ပိုင်းကြလို့ရှင်ကျွန်တော် like ပြီးသွားလို့ရှင်နော်မလဲလောက်တော့ပါအောင် yes ဟုတ်တယ်နော်ဟုတ်ပြီ။ဟောဆရာအေယဝတီကိုဘယ်လိုကြော်သွားလဲဆိုတော့အေယဝတီမှာကတကယ်ကိုတိုက်တဲ့နော်ပေးဆက်ရဲတဲ့ပုံကိုယ်တွေကမြမဘီအနှံ့ကိုသွားပြီးတော့ PDF LG ရဲ့ view view တွေအဖြစ်ကိုတာဝန်ထမ်းဆောင်နေတော့အေယဝတီကိုဖျက်ရင်ကျွန်တော်တို့ဒလန်နေသတင်းပေးမှကြောက်လို့ကျွန်တော်အေယဝတီကို question သွား question မျိုးတော့ကျွန်တော်ရေလန်းကနေပြီးတော့ရခိုင်ဘက်ကိုသွားတယ်အဲ့ဒီမှာကျွန်တော်တို့เนาะအန်တောင်ကြားလမ်းကိုဖြတ်ပြီးတော့မင်းသက်ကနေတဆင့်ကျွန်တော်ဒီဘက်ချင်းတောင်ကိုဖြတ်ပြီးတော့စကိုင်းလမ်းကိုရောက်ပါမယ်ဗျာเนาะဟုတ်ပြီเนาะအဲ့တော့ဘုနဂါလနဲ့တွင်မိအောင်တရင်ပြီးတယ်စီဆိုင်မှာလဲဒလန်နေမိတယ်လက်ထောက်ချခံရတယ်တော့တပါတာကျွန်တော်မိတ်ဆွေဟိုမြေပြင်ပေါ်ကပုတ်ကူလာပြီးတော့ comment ရေးနေတာအဲ့လိုဖတ်ပြနေတာနော်ဖတ်ပြနေတာအဲ့တော့တော်လိုင်းရဲ့အကျိုးစီးပွားအတွက်မကောင်းဘူးလောကဘာကရန်သူကိုကိုယ်မှရှိသမျှခေါ်ရတဲ့အကုန်လုံးကိုအပြည့်အဝအသုံးချပြီးတော့ရန်သူကိုတတ်ရမယ်အစားတိတိကျွန်တော်ကြည့်လိုက်လို့ရှိရင်အဲ့ဒီနီဘောနီဘိန်းနီဘိတ်တွေသည်မအလာကိုပြောတာကတိတ်မတွေ့ရပဲနဲ့တချိန်လို့ဘူနဂါကိုလိုက်ပြီးတော့เนาะဒါမှမဟုတ် BNR ကိုလိုက်ပြီးတော့စောင်းမြောင်ချိတ်ဆက်အာအဲ့ဒါကိုပဲဒီဇိုင်းမမတ်ကိုပလန်ချပြီးတော့ကိုနှစ်ပေါက်အောင်လုတ်ကြတာကိုကျွန်တော်တို့တွေ့ရတာတွေ့ရတယ်ဒါသည်ရန်သူအားပေးဖြစ်တယ်မလုတ်ရဘူးမှားတယ်လို့လည်းကျွန်တော်ထပ်ပြီးတော့ပြောချင်တယ်အဲ့တော့
ဘဒုကြောင့်ဖြစ်တယ်လဲဘာတွေဖြစ်တယ်လဲဆိုတာပြည်သူတွေသိတယ်အခုနောက်ဆုံးဘီယန်နာတွေနဲ့ပလေးလုံးနဲ့ပတ်သက်မှုသည်ခုနကပကဖခေါင်းဆောင်ကိုဇော်ထက်တို့သူကဆရာဝင်လားမသိဒေါက်တာဇော်ထက်လားဟမ်တက်ခိုးတိုက်တာတက်ခိုးထုတ်တာတည်းကနေစတယ်လို့ကျွန်တော်တို့သိရတယ်ဘီယန်နာတွေကလည်းဒါနဲ့ပတ်သက်ပြီးတော့ statement လည်းထုတ်ထားတယ်လို့ဘူနဂါနဲ့ရှေတန်းအသံ front line voices ကိုနေနဲ့ interview လဲတော်တော်ကောင်းတယ်နားထောင်ကြည့်လိုက်ပါเนาะကျွန်တော်လည်းရှင်းထားတယ်